ော်လိုင်းရင်ညီကိုမောင်နှမတွေဒီကာလမှာစိတ်ပန်းဆိုင်ရာအဆင်ပြေဖို့ဆိုရင်ဒီသုံးခုကိုလုပ်ကြည့်ဖို့အကြံပေးချင်ပါတယ်။နံပါတ်1 Facebook Short တော့မှာ Social Media Detox လုပ်မယ်ဆိုပြီးတပတ်တည်းရဲ့စသည်ဖြင့်လုံးဝနားလိုက်တာထက်အမှုအကျင့်ကိုပြောင်းတာကပိုကောင်းပါတယ်။ Internet သုံးတဲ့အချိန်အများစုကလည်း Social Media အထူးသဖြင့် Facebook ပေါ်မှာပဲမှုဒါတွေကိုကွက်ပြောလိုက်ရတာပါ။ Facebook ကိုခန်းမကြီးတစ်ခုလိုမြင်ရောက်ကြည့်လိုက်ပါ။ကိုကနာယူဝက်သုံးနေဆို new feed မှာမြင်ရတာတွေ public post တွေအောက်မှာဖတ်မိတဲ့ comment တွေစသဖြင့်ပေါင်းလိုက်ရင်လူအယောက်50 100လောက်နဲ့စကားပြောလိုက်ရတယ်လို့ဖြစ်သွားပါတယ်။သူ့ကိုယ်သူလှချောင်းပြောသွားတဲ့သူတွေလည်းရှိမယ်။ coffee ဆိုင်ရောက်နေကြောင်းပြောတဲ့သူကလည်းပြောမယ်။ရေပေါ်စီတွေကိုဆင်းနေတဲ့သူလည်းပါပါမယ်။တော်လန်ရေးအောင်းနေပြီလို့ on နေတဲ့သူတွေလည်းရှိပါမယ်။ Syrian သမားတွေကသူများမြောက်ပေးလို့လုခဲ့တာဆိုပြီးခဲ့ရနေတဲ့သူတွေလည်းပါပါမယ်။အပြင်မှာသာအဲ့လိုလူပေါင်းများစွာကတယောက်တစ်ခွန်းစကားလာပြောနေကြတယ်မြင်ရောက်ကြည့်ရင်ဘလို့စိတ်ရှုပ်စရာကောင်းနိုင်မလဲဒီကြတဲ့ကိစ္စတစ်ခုလို့ကျွန်တော်လိုမပြီးနိုင်မစည်းနိုင်အရှိကြီးရှင်းပြနေတဲ့သူတွေလည်းရှိပါဦးမယ်ဆိုတော့ငကူကကြည်လင်နေတဲ့စိတ်ကလေးကအဲ့လိုလူပေါင်းများစွာရဲ့အမြင်တွေကိုဖတ်မိလိုက်ရင်နောက်ကျသွားတတ်ပါတယ်အထူးသဖြင့်စစ်တပ်ထောက်ခံတဲ့သူတွေမဆိုင်သလိုနေနေတဲ့သူတွေကြားနေသလိုလိုမနေသလိုလိုဘလို့ရက်တီမှန်မသိတဲ့သူတွေရဲ့အမြင်တွေကြားရရင်ပူဆိုပါရယ်။ဒါကြောင့်အချိန်ကလေးနဲ့တုံးပါ။ကျွန်တော်စုနေ့လယ်ပိုင်း15မိနစ်နာယူဝက်လောက်ညနေဆိုလဲအဲ့လောက်ပဲတုံးပါရယ်။မနက်နူးနူးချင်းနဲ့ညပိုင်းတွေဆိုအထွေအထူးကိစ္စမရှိရင်မတုံးပြတာများပါရယ်။ post တင်စရာရှိတာတင်မယ်။ဖတ်စရာရှိတာဖတ်မယ်။ comment ပြန်စရာလိုရင်ပြန်မယ်ဒါပါပဲ။ internet ကတော့တုံးပါရယ်။လေ့လာစရာတွေလေ့လာတယ်တော်လန်ကြီးအတွက်ကိုရတာတွေလည်းရှိမယ် Facebook ကိုတော့တိတိတတ်တာ short သုံးဖြစ်ပါတယ်အာယုံနောက်လဲတက်တာလာတဲ့ခံစားမိပါတယ် Meditation တရားထိုင်မှာစိတ်ဆိုတာရုပ်ပေါ်မူတည်ပြီးမှဖြစ်တာပါဆိုလိုတာကကိုယ့်ကိုစေထားတဲ့ comment ကမျိုးလုံးကမြင်လို့သာမြင်သိစိတ်ဆိုတာဖြစ်လာတာပါအဲ့ကနေမှတဆင့်ဒေါသတွေထွက်လာတယ်ပေါ့စိတ်တူစရာတွေမြင်ရတတ်တာအောင် Facebook short သုံးပေမဲ့လဲခနာတပြုတ်သုံးနေတုံးမှာကိုကိုမျက်စိရှိရောက်ချင်ရောက်လာမှာပါသူတို့ကိုအဲ့အမျိုးတွေမပြောမိဖို့မရေးဖို့လည်းတားလို့မှမရတာကိုအဲ့တော့ကိုစိတ်ကိုတတိကတ်ထားဖို့လိုပါတယ်ဒီ post ကိုကိုမျက်စိကတွေ့တယ်မြင်နေဆိုတဲ့စိတ်ဖြစ်တယ်ဒေါသထွက်လာတယ်ပူလောင်လာတယ်အင်းနာနဲ့ပြေးလိုက်ပြီးရင်တော့စိတ်ကဒါကိုဆွဲပြီးတနှုံနှုံနဲ့ခံစားနေရပါသေးတယ်ဒါတွေကိုတတိနဲ့သာကြည့်တတ်လာရင်စိတ်တည်ငြိမ်အောင်ထားနိုင်လာပါလိမ့်မယ်ကလစ်လုပ်ပါFacebook သုံးတာရှော့လိုက်ရင်အချိန်ပိုတွေတိတိတတ်တာထွက်လာတာတွေ့ရပါလိမ့်မယ်။အဲ့ဒါတွေကိုကိုယ့်ရဲ့ personal development အတွက်လေ့လာစရာရှိတာလေ့လာပါ။စိတ်ကျန်းမာရေးအတွက်တရားထိုင်ပါ။ပြီးရင်နိုင်ငံဖွံ့ဖြိုးရေးနိုင်ငံကျန်းမာရေးအတွက်လည်းမှန်မှန်ကလစ်လုပ်ပေးပါ။ငါတို့ဒီနေ့ငါးနိုင်ငံအတွက်အနိုင်ကျင့်အကြမ်းဖက်မှုတွေအောက်ကမျက်ရည်ပေါက်ကြီးငယ်ကျနေရတဲ့ပြည်သူတွေအတွက်နိုင်ငံအနာဂတ်ကောင်းဖို့သူတို့အနာဂတ်ကိုရင်းပြီးတိုက်ပွဲဝင်နေတဲ့သူငယ်တွေအတွက်တခုခုလေးကူညီလိုက်ရပြီဆိုတဲ့စိတ်နဲ့အိပ်ယာဝင်ရတာသိကောင်းပါတယ်။တတိုင်းပြည်လုံးစိတ်ဆင်းရဲနေရချိန်မှာကိုနဲ့မဆိုင်သလိုပဲအေးအေးဆေးဆေးနေနေနိုင်တယ်၊တာယာပျော်ရွှင်နေတယ်ဆိုတာသိကောင်းတဲ့လက္ခဏာမဟုတ်ပါဘူး။အ ਨੇ စုံမလုံမလဲစိတ်ကလေးတော့ဖြစ်မိဖို့လိုပါတယ်။ဒါကြောင့်မလုံမလဲဖြစ်ပါ။အပြစ်ရှိသလိုခံစားကြပါ။အဲ့ဒါကောင်းတဲ့စိတ်တွေပါ။သို့တော့အဲ့ဒါနဲ့တင်ရက်မနေပဲတခုခုဝင်ကူပါ။ဒါမှကိုစိတ်တွေလည်းအဆင်ပြေမှာဖြစ်သလိုတော်လန်ကြီးအတွက်လည်းပို့ပြီးအထောက်အကူဖြစ်မှာဖြစ်ပါတယ်။ဒီဆောင်မကိုဒေါက်တာဖြိုးတီဟရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။